ရုရှားကိုထောက်ပံ့ပေးနေတဲ့မြောက်ကိုရီးယားရဲ့စီးရဲအကူအညီနဲ့ရုရှားရဲ့ပဲထိန်ဖုံးတွေထုတ်လုပ်မှုအချိန်မြင့်တင်နေတာတွေကြောင့်စစ်မြေပြင်မှာယူကရိန်းတပ်ဖွဲ့တွေအတွက်ကြီးမားတဲ့ပြဿနာတွေနဲ့ရင်ဆိုင်နေရတယ်လို့ယူကရိန်းထောင်လင်းရေးအကြီးအကဲကစက်တဘာ14ရက်ကပြောကြားခဲ့ပါတယ်။ရုရှားကိုထောက်ပံ့ပေးနေတဲ့မြောက်ကိုရီးယားရဲ့စီးရဲအကူအညီဟာရုရှားရဲ့တခြားမဟာမိတ်တွေကရုရှားကိုထောက်ပံ့ပေးနေတဲ့စီးရဲအကူအညီတွေနဲ့နှိုင်းယှဉ်မှာကအကြီးမားဆုံးစိုးရိမ်စရာဖြစ်နေတယ်လို့ယူကရိန်းစစ်ထောင်လင်းရေးအေဂျင်စီ GUR ရဲ့အကြီးအကဲကရလိုဘူဒါနော့ဖ်ကပြောပါရယ်မြောက်ကိုရီးယားကရုရှားအတွက်အရေးတကြီးလိုအပ်တဲ့လက်နက်ကြီးခဲယံတွေအများအပြားထောက်ပံ့ပေးနေပါတယ်လို့ဘူဒါနော့ဖ်ကပြောခဲ့ပြီးအဲ့လိုလက်နက်ခဲယံတွေပေးပို့မှုဟာစစ်မြေပြင်မှာရန်လိုမှုတွေကိုပုံမမြင့်တက်စေကြောင်းထောက်ပြပြောဆိုခဲ့ပါရယ်ယူကရိန်းအမေရိကန်နဲ့တခြားနိုင်ငံတွေကျွမ်းကျင်သူတွေကတော့မြောက်ကိုရီးယားကိုခေါင်းဆောင်ကင်ဂျွန်အွန်ဟာယူကရိန်းကိုစစ်ပွဲဆင်နွှဲနေတဲ့ရုရှားကိုဒုံးကျည်တွေနဲ့လက်နက်ခဲယံတွေထောက်ပံ့ပေးနေပြီးအပြန်အလှန်အားဖြင့်ရုရှားထံကနေစီးပွားရေးနဲ့တခြားအကူအညီတွေလက်ခံရရှိနေတယ်လို့ပြောကြားခဲ့ပါတယ်။ဒါ့အပြင်ရုရှားရဲ့ပယ်ထိန်စနစ်ဘုံတွေထုတ်လုပ်မှုအချိန်မြင့်တင်နေတာဟာလည်းရှေ့တန်းစစ်မြေပြင်အတွက်ကြီးမားတဲ့ပြဿနာတစ်ခုဖြစ်တယ်လို့ယူကရိန်းနိုင်ငံ KF မြို့တော်မှာရှိတဲ့ Peter Pinchet Foundation ကဦးဆောင်ကျင်းပတဲ့ရတာဥရောပမဟာဗျူဟာညီလာခံမှာဘူဒါနော့ဖ်ကပြောပါရယ်ယူကရိန်းတပ်ဖွဲ့တွေဟာလပေါင်း30ကျော်ကြာမြင့်လာတဲ့ရုရှားရဲ့ကျူးကျော်စစ်အတွက်နိုင်ငံအရှေ့ပိုင်းမှာရှိတဲ့မြို့တွေမှာရုရှားတပ်တွေရဲ့အသာစီးရမှုကိုဟန်တားနေချိန်မှာရုရှားနိုင်ငံအနောက်ပိုင်းကတ်စ်ဒေတာအတွင်းကိုဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါရယ်